ဥတင်အေးကအေယာဝီတန်းပင်လယ်နားမှာမွေးခဲ့တဲ့တင်္ဂတဲ့ပါခုတော့ရန်ကုန်သားတင်္ဂတဲ့ဖြစ်နေပါပြီနှထောင်ရှင်နာကပြီးတော့မြဝကျွန်းပေါ်ကတင်္ဂတဲ့တွေလေသမားတွေစားဖို့နေရိတ်ခက်ခဲပြီးရန်ကုန်ကိုလုံရင်လက်ပြောင်းကြပါတယ်လေပြက်တွေငါးဖန်းလေတွေကိုပစ်ထားခဲ့တာပါအဲ့ဒီထဲမှာဥတင်အေးလဲပါခဲ့တာပါခုတော့တလားမြို့ရန်ကုန်မြစ်ပေးမှာအိမ်ငါပြီးတင်္ဂါလုတ်ပဲဆက်လုံနေတာပါဒီနတ်တဝိုက်ကအိမ်တွေအလုံးအေယာဝီတန်းကပြောင်းလာခဲ့တဲ့တင်္ဂါသမားတွေပါဒီမှာလောက်ရတာနေရက်ထက်စာရင်ချောင်းလေတယ်လို့ပြောလို့ရပါတယ်အဲ့ဒီကတော့ပိုက်သွားမှအေးရတယ်ဒီအောင်ကြီးသားကြီးကအခုထွက်လာတယ်လို့ပြောရတာအေးရကြီးသားကြီးရောင်ကြီးသားတယောက်မှမပေါ့လိုက်လိုက်ဖမ်းလို့ပြီးရဟိုတလောလိုက်ဖမ်းလို့မှတသိန်းကျော်လောက်ကုန်ပြီ။တသိန်းဆိုရင်ရေဒုက္ခရတာဗော။ဟိုမှာပို့ပြအိမ်ပြီးတော့ရေကြီးကမင်းကြီးရှာပြီးတော့ဒီမှာตายရတော့လာလို့စားကြဒီမှာအိမ်ဟာနေရနာခိနောက်ပန်းရန်ကုန်တက်လာတဲ့ရွှေပြောင်းတွေထဲမှာအလုတ်အကန်ဆင်ပြေတဲ့သူကနေပါတယ်အိမ်ငါဖို့မတက်နိုင်တဲ့သူတွေကြောချဖို့နေရာရှာရင်နိုင်ငံပန်းပုဂ္ဂလိကပန်းမြေတွေမှာတရားမဝင်နေကြတာပါအသက်90ကျော်ဒေါ်ရွှေကျိုးကနာဂိပီချင်းရန်ကုန်ကိုတက်ခဲ့တာပါအခုရန်ကုန်ကနာဂိဒုက္ခတဲ့ရွှေပြောင်းကျူးကျော်ရက်ွက်လေးမှာခြေကျနေပါပြီရန်ကုန်မှာတော့ခက်ခဲရတော့ရှိတာပါဒါပေမဲ့အောက်ကိုတော့ပြန်မသွားချင်ဘူးဆိုတော့ဘာဖြစ်လို့လဲလို့ဆိုတော့အပွားတို့ကဒီနာဂိကိုပြန်ကြောက်သွားလို့မသွားချင်တော့တာပေါ့နော်ဒီမှာတနေ့လုံးမှ8000လေးတိုင်းတနေ့8000နဲ့အပွားတို့ဆန်စင်းနဲ့တွက်ကြည့်ပါဦးဆန်တပြီကိုထောက်ချောက်ပါနေဖော်ရမိသားစုကတောသားတွေဆိုတော့မနေ့ခုနှစ်လုံးညခုနှစ်လုံးချက်ရတယ်။ဖွာလို့အဲ့ဒါကြပိုရှောင်လားဆိုတော့မပိုတော့မပိုရှောင်ဘူးပေါ့။ပထမစုဆောင်လာတဲ့ဟာလေးတွေကောက်ရတို့ရတဲ့ဟာလေးတွေဗာလေးတွေနဲ့ပေါင်နံစားအဲ့လိုပဲရောင်းချပြီးစားပြီးအဲ့လိုပဲနေရတာဖွာတော့တောတို့မပြောင်းဘူးလို့တော့စိတ်ကူးတာပဲသားကြီး။အတိအကျစည်ရင်မရှိပေမဲ့ရန်ကုန်ရွှေပြောင်းနေထိုင်တဲ့သူတွေထဲမှာအေယာဝီတိုင်းကပိုများတယ်လို့ရက်ဘက်ဖွဲ့စည်းတွေကပြောပါတယ်ရန်ကုန်မှာအိုးအိမ်အတီကျရဖို့ခက်ခဲလို့ကျူးကျော်နေထိုင်တဲ့သူတွေများလာရတာပါရန်ကုန်စီပင်သားရကောမဒီဒီနှစ်ထဲကောက်ထားတဲ့စည်ရင်အတန်းဆိုရင်ရန်ကုန်တိုင်းခရံလေးခုမှာကျူးကျော်နေတဲ့လူဦးရေ3သိန်းလောက်ရှိပါတယ်
အင်ချီနဲ့ပြောရရင်၄တောင်ခွဲပါဒီအတိုင်းဝိုးကြောင့်ရည်တည်မှုရပါတော့ဒီအခက်ခဲတွေဖြစ်လာတယ်ခက်ခဲမှုရှိလာတယ်ပေါ့ဒီအပေါ်မှာသူကအဓိကတော့သူတို့ဒီရွှေပြောင်းလာပြက်တယ်ပေါ့နော်အများစုကြီးကဒါဒုတိယအကြောင်းကလည်းပါရှိတယ်လူငယ်လူရွယ်တွေနဲ့ပတ်သက်တဲ့အပိုင်းကတော့သူကပညာရေးတွေဘာတွေအတွက်လဲသူကစဉ်းစားတဲ့အနေအထားရှိတာပေါ့အဲ့တော့ရွေးကြီးပြိုင်မှာကျတော့ဘယ်လိုပဲဖြစ်ဖြစ်သူကဒီပညာရေးခွင့်လန်းလေးပါလေးရှိတယ်ပေါ့နော်သင်တန်းတွေမှာတက်လို့ရအဆောက်အပြင်ပေါ့အဲ့တော့အဲ့လိုနှစ်ပိုင်းဆိုတော့ဒီတိုင်းဝိုးကြောင့်ရွှေပြောင်းလာတဲ့လူတွေကတော့ဟိုအဆောက်မှုတော်တော်မရှိဘူးဖြစ်တာပေါ့နော်အဲ့သူတို့ကျွမ်းကျင်တာလေလုပ်ငန်းကျွမ်းကျင်မယ်ဒီရေလုပ်ငန်းကျွမ်းကျင်မယ်ပေါ့နော်အဲ့တော့ဒီဘက်မှာကျတော့သူကဒီရွေးကြီးပြိုင်မှာဒီပြောင်းလာတဲ့အခါမှာအလုပ်ကံခွင့်လန်းကတော့သူတို့အများဆုံးသွားနိုင်မှာဆိုလို့ရှိရင်ပေါ့နော်သူတို့ရဲ့ပညာအခြေအနေအရာလဲသူကဒီတိတ်ပြီးတော့အများကြီးဒီဟိုမြင့်တဲ့လူမျိုးတွေတိတ်ဟိုမဟုတ်နိုင်လို့တွေ့ရတယ်ပေါ့နော်အဲ့ဒီပုံမှာသူတို့ကဟိုစက်ယုံလို့ယုံလာမျိုးတွေမှာသူတို့လောက်ရလို့ရညာသူတို့လုံနိုင်မယ်တချို့ဆိုရင်ကိုတွေ့ဘူးတာပါရှိရတော့ဒီအမှဒီစိုက်ကားနင်းတဲ့လုပ်ငန်းမျိုးတွေပေါ့နော်အဲ့မျိုးတွေသူတို့လောက်လာတာမျိုးတွေရှိတယ်အဲ့တော့ညာသွားပြန်တော့ဒီကိုတို့ဒီပုံမှန်ဆိုရင်တော့မှာနော်ဒီဟိုအောက်ခြေသိန်းဟိုဆန်တဲ့ပေါ့လုပ်ငန်းမျိုးတွေကိုသူတို့ဟိုလုပ်ရတာမျိုးများတာပေါ့အဲ့တော့အဲ့လိုလုပ်ငန်းမျိုးတွေမှာလည်းဒီ competition ကတော်တော်များတာပေါ့နော်ဒီရန်ကုန်လိုဟာမျိုးဆိုလို့ရှိရင်တော့ဒီ migration က ARR တွေမဟုတ်ဘူးအထက်ဘက်ကလာတာမျိုးတွေလည်းရှိတယ်ဘက်ဘောင်းကနေပြီးတော့လာနေတဲ့သဘောရှိတာကိုရန်ကုန်မှာအဲ့လိုဆိုရင် competition လည်းဖြစ်တဲ့အခါကျတော့သူတို့ရဲ့ဒီစောစောအလုပ်ကံခွင့်လန်းပေါ်မှာလည်းအဲ့လိုမျိုးဒီ like site ကဒီနင်းတဲ့လုပ်ငန်းကိုရွေးချယ်ရတာမျိုးဖြစ်စေဒီအထက်ချုပ်လုပ်ငန်းဖြစ်စေပေါ့နော်ဒီလိုမျိုးဒီဝင်းဝင်းနေတဲ့ပေါ့ဒီလုပ်ငန်းလေးတွေကိုရွေးချယ်ရတာတော့မှအဲ့မှာတော့မှသူတို့ competition လာဖြစ်နေတဲ့သဘောရှိတာပေါ့နော်အဲ့တော့ဒါကတအုပ်စုပေါ့ဆိုတော့ဒီပညာရေးအတွက်လာတဲ့လူငယ်တွေဘာကြီးနေနေကြတော့သူတို့ဒီမှာရရအလုပ်ကလေးလုပ်တယ်အဆောင်လေးတွေမှာသူတို့နေရတဲ့သဘောပေါ့နော်အဲ့တော့အဆောင်ဒီမှာကြတော့လေဒီတခြားဒီလူမျိုးအကျိုးဆက်တွေကသူတို့ရှိနေတာပေါ့နော်ဒီယောက်ျားလေးမိန်းကလေးခွဲထားတဲ့အဆောင်ဆိုမဲ့လေယောက်ျားလေးတွေဆိုလို့ရှိရင်လေဒီအဲလူစုံတဲ့ခါကြတော့ပေါ့နော်စုံတဲ့ပုံမှာသူတို့ရဲ့တချို့ရွယ်ချက်တွေမပေါ့မြောက်တာရှိနေတာပေါ့အဲ့တော့တချို့ဆိုလို့ရှိရင်လေဒီဟိုမကောင်းတဲ့လုပ်ငန်းတွေဘက်ကိုပါသွားတာမျိုးရှိကောင်းရှိနေတာပေါ့နော်အဲ့တော့အဲ့လိုမျိုးဒီ social impact တွေတော့သူတို့များရတာပေါ့လေဒီမှာဒီအဝင်ခွင့်ကြတော့မဖြစ်ဘူးလို့ကိုတို့ပြောမှဆိုရင်ပြောလို့ရတာပေါ့ဆုံးပါမှာတခါတော့ဆုပြေတော့ငါတို့ဒီဘက်သွားကြည့်ပါဦးတပါဝဘေးနဲ့စီးပွားရေးလေဝဲကြီးအုံမှုတွေဖြစ်နေတဲ့ဒေသမှာလက်တီးဖို့ခက်ခဲပါတယ်2008နာဂေက ARV တိုင်းရဲ့ပထမကြိမ်ရွှေပြောင်းလို့ပြောရင်ဒီနှစ်ပိုင်းရည်ကြီးတဲ့တဘာဝဘေးကဒုတိယရွှေပြောင်းဖြစ်နိုင်ပါတယ်ဒီနှစ်ရည်ကြီးတာကစိုက်ပျိုးရေးနဲ့ငါးဖမ်းလုပ်ငန်းတွေလုပ်ကန်နေတဲ့သူတွေရွှေပြောင်းနေထိုင်ဖို့ပိုပြီးတွန်းအားပေးသလိုဖြစ်နေခဲ့တာပါအဲ့တော့နောက်တစ်ခုကဘာရှိလဲဆိုတော့အဲ့ဒီပျက်စီးတွေသူတို့ပျက်စီးဆုံးရှုံးကုန်တယ်ပေါ့နော်အဲ့တော့အဲ့ဒီအချိန်တွေပေါ်မှာသူတို့ကဘယ်လိုသွားဖြစ်လဲဆိုတော့တန်ပြီးတော့မှသူတို့ဒီထူထောင်မှုကတ်လာတယ်ပြီးတော့ဒီတဘာဝဒီ weather pattern နဲ့ change လို့ဖြစ်သွားတဲ့အခါကျတော့ရေစီမြောတာအချိန်တွေကလည်းပြောင်းလာပေါ့နော်ပြောင်းတဲ့အခါမှာသူတို့အထွက်နှုံးတွေလည်းသူတို့ကကျတာပေါ့ဒီရင်လုံးကထွက်နေကြမျိုးတွေမဟုတ်တော့ဘူးအထွက်နှုံးကျလာတာရှိတယ်နောက်ရေရှည်ပေါ့နော်ဒါကတော့ဒီဟိုနိုင်ငံတော်နဲ့လည်းနည်းနည်းဆိုင်ပါတယ်အဲ့တော့ရေရှည်ဒီကိုရုစီမှာဒီလမ်းနဲ့ပတ်သက်တဲ့ဒီပြုပြင်ရေးတွေဘာတွေအသိဟိုကောင်းမှုမရှိဘူးပေါ့နော်မရှိတဲ့အခါကျတော့လမ်းကတော့ငကိုရီကတော့ဟိုလောက်ကောင်းလဲဒီသူ quality ကျနေပေါ့နော်ဒါဒီ erosion ဖြစ်နေတဲ့သဘောရှိတယ်ဒါပေမဲ့ nugget ဖြစ်ပြီးတဲ့နောက်ပိုင်းမှာတော့ဟိုရင်တော့တော့မမြော်သွားကူနိုင်တော့ပေါ့နော် nugget ဖြစ်ပြီးနောက်ပိုင်းတော့မမြော်သွားမကူနိုင်တော့ဘူးပတ်စံလည်းမရှိဘူးပေါ့အဲ့ဒီအချိန်တွေမျိုးတွေမှာအထွက်နှုံးကြတာအဲ့ impact တွေကတော့ဘာဖြစ်လဲဆိုတော့ဒီသူ့ရဲ့အင်ကန်သွားကြတယ်ကြာရနေပြီးတော့မှသူတို့နောက်ဆုံးဒီလောက်ကန်လည်းအဆင်မပြေပေါ့နော်ချင်းငါပြီးတော့မှလှုပ်တဲ့အခါကျတော့လေအဲ့ချင်းငါတဲ့ပတ်စံကြေအောင်တော့မှ production ကမထွက်ဘူးပေါ့နော်အထွက်မှာအဲ့လိုမျိုးတွေဖြစ်တဲ့အခါကျတော့အဲ့ဒီပုံမှာသူတို့ကဟိုနေဖို့နည်းနည်းလေးခက်ခဲလာတာပေါ့အဲ့တော့အဲ့ဒီပုံမှာမူတည်ပြီးတော့မှတော်တော်များများဒီမျိုးကြီးပြားကြီးကိုသူတို့တွေအလောက်ကန်အတွက်ပေါ့နော်ဒီရွှေပြောင်းနေထိုင်မှုဆိုပြီးတော့မှတော်တော်များများစဉ်းစားလာကြတာပေါ့
တို့အမြင်တော့နောက်လေသူကဟိုဒီလိုမျိုးပေါ့နော်ဒီရွှေပြောင်းပြီးတော့မှဒီလုပ်ငန်းလုပ်ငန်းအခွင့်အလမ်းရမှာရွှေပြောင်းရဲ့သဘာဝဆက်တော့ရှိနေဦးမှာဒါကတော့ဒီဘယ်လိုကောင်းလဲနိုင်ငံတကာမှာလည်းဒီလိုတွေတော့ရှိတယ်ပေါ့နော်ဒီဟိုအာဘန်မှာလာပြီးတော့မှလူစုတဲ့သဘောရှိတယ်ပေါ့ဒါပေမဲ့မြန်မာနိုင်ငံမှာကြောက်တယ်သူကဒီနည်းနည်းပူဆိုးတာကသူတို့ရဲ့ rural မှာသူကဒီကောင်းကောင်းမွန်မွန်ပေါ့နော်နေလို့ထိုင်လို့ရတဲ့အခြေအနေမျိုးဟိုမှာဒီပညာရေးကျောင်းမကြီးလို့အခွင့်အလမ်းမျိုးပေါ့အဲ့တော့အဲ့လိုအခွင့်အလမ်းမျိုးတွေကသူကတိတ်နေတာတို့တွေ့ရတယ်အဲ့တော့အဲ့ဒီ gap ကသူကဂျာနက်နိုင်ငံနဲ့ရှင်လို့ရှင်သူကဟိုပို့ပြီးတော့ကိုလိုနိုင်ငံမှာကြီးနေတယ်ပေါ့နော်အဲ့တော့အဲ့ rural မှာလည်းသူကဒီဘယ်လိုပဲဖြစ်ဖြစ်ပညာရေးကျောင်းမကြီးလို့မျိုးပေါ့ဒီလူရဲ့ဒီအခြေခံဒီ civil service တွေပေါ့နော်ပြည့်စုံတယ်ဆိုတဲ့အခြေအနေမျိုးတော့ဟိုဖန်တီးပြီးဖို့တေချာဖို့မလွဲမသွေလုပ်နေတယ်အဲ့လိုမျိုးမရှိမချင်းရတော့အဲ့လိုမျိုးပဲဒီဟိုစနစ်မကျတဲ့ရွှေပြောင်းနေထိုင်မှုတွေပေါ့နော်စနစ်မကျဘူးကြိုးရင်းပြင်ဆင်ထားတာမျိုး web preparation လုပ်နိုင်တဲ့အခြေအနေမျိုးမရှိဘဲနဲ့စွန့်ပြီးတော့မှဒီလိုမျိုးဒီထွက်ပြေးလာပြီးတော့မှလွတ်ရလွတ်ကြောင်းပေါ့နော်ဒီလိုသဘောမျိုးဆန်တဲ့ဒီရုပ်ပြောင်းဒီကူပြောင်းနေထိုင်မှုတွေဖြစ်လာလို့ရှင်တော့ဒီရောက်မှလည်းအဘန် plan ကောင်းကောင်းမရှိဘူးမရှိတဲ့အခါကျတော့အဲ့လူတွေနဲ့ပတ်သက်တဲ့ဟိုလူမျိုးစီးပွားရေးပေါ့နော်ဒီ impact တွေကိုကိုတို့ဖြေရှင်းနိုင်အခြေအနေမရှိဘူးမရှိတဲ့အခါကျတော့ဒီမှာလည်းတခါရုပ်ပြောင်းမှလည်းတခါဒါဒီပြဿနာအသွင်ပြန်ဆောင်လာတာပေါ့အဲ့တော့အဲ့အမျိုးတွေကဒီလုံးလည်းခြားတယ်တော့ line တဲ့အနေအထားမျိုးတွေ့ရတယ်အများဆုံးလည်းကိုတို့ဖြေရှင်းကန်တော်ဆောင်ရမှာဆိုလို့ရှင်တော့နိုင်ငံသားတွေကနိုင်ငံသားအခွင့်အရေးလည်းပြည့်ဝရမှာဖြစ်တယ်လို့မျိုးပေါ့နော်ဒီ stability လည်းသူကတည်ဆောက်လို့ရမယ်သဘောရှိတယ်ပေါ့ရှင်လုပ်ငန်းနဲ့စပြိုးရေးလုပ်ငန်းတွေမှာဘိုးချုပ်ကံမှုလျှော့ချလိုက်မယ်ဆိုရင်တော့ခုချိန်နေထက်ပိုကောင်းလာနိုင်ဖို့ပဲရှိတယ်လို့ရက်ဖက်ဖွဲ့စည်းတွေကထောက်ပြကြပါတယ်ခင်ဗျာ